မ္ဘောဒီးယားနိုင်ငံကမိုင်းရှင်းလင်းရေးနည်းပညာတိုးတက်အောင်ကြိုးစားနေတဲ့ဓာတ်ခွဲကလေးမှာနိုင်ငံတွင်းမြေမြုပ်မိုင်းရှင်းလင်းသူတွေလုပ်ငန်းအောင်မြင်စေဖို့ကမ္ဘောဒီးယားပညာရှင်တွေဦးဆောင်တဲ့နိုင်ငံတကာအဖွဲ့က VR နည်းပညာသုံးဆက်တွေနဲ့လက်တွေ့တင်ကြားပေးနေပါတယ်။ဒီ Golden West လူသားချင်းစာနာမှု Foundation ဟာ MIT တို့ Villanova တို့လိုတက္ကသိုလ်ကြီးတွေနဲ့လက်တွဲပြီးတော့နိုင်ငံတကာကလေးစားတဲ့ကျွမ်းကျင်ပညာရှင်တွေရဲ့အကြံဉာဏ်နဲ့ကမ္ဘောဒီးယားမှာရှိနေတဲ့မပေါက်ကွဲသေးတဲ့လက်နက်ခဲယံမေးကြောက်တွေရှင်းလင်းဖို့လှုံ့ဆော်နေတဲ့အကြောင်း VOA သတင်းတောက် David Boyle ပြပိုးတဲ့သတင်းလွှာကိုဒေါကင်ဆွေးဝင်းကပြပြပေးပါလိမ့်မယ်။ကမ္ဘာအကြီးအမားဆုံးဘုံရှင်လင်းရေးလေ့ကျင့်မှုလုပ်တဲ့ Raven's Challenge ပြပွဲမှာထိုင်းတပ်ဖွဲ့တွေဟာသူတို့ဆယ်နှစ်ကျော်တိုက်ထုတ်နေရတဲ့တောင်ပိုင်းခွဲထွက်ရေးသမားတွေရဲ့ရန်ကိုတွန်းလှန်ဖို့လေ့ကျင့်နေကြတာပါ။ဘုံရှင်လင်းရေးကျွမ်းကျင်သူတွေဟာဆွတ်တပ်ဖွဲ့တွေနဲ့အတူရန်သူကြီးစံတွေထောင်ချောက်တွေကြားကနေဓာတုလက်နဲ့ပုံစံလှုပ်ထားတဲ့ဘုံတွေကိုရှင်းဖို့ကြိုးစားနေကြပါတယ်။ဒီလိုလေ့ကျင့်တာဟာတိတ်ကိုအကျိုးရှိပေမဲ့လို့ဝင်ကျင်မြေနေထားအခြေအနေကအကန့်အသတ်တွေရှိနေတယ်လို့ရှိတဲ့ပစ္စည်းနဲ့ဖြစ်အောင်လုပ်ရတာမှုအတော့ကိုခက်ခဲတဲ့လေ့ကျင့်မှုပါ။ဒါကြောင့်ကမ္ဘောဒီးယားတီထွင်သူတွေကဘုံရှင်လင်းမှုကွန်ပျူတာနည်းပညာ VR နည်းကိုသုံးကြတယ်လို့ Golden West အဖွဲ့ရဲ့Ellen Tan ကပြောပါတယ်။ So to a lot of people it might just look like video games. လူများစုအတွက်တော့ဒါဟာ video game ကစားတာနဲ့တူနေမှာပါ။ဒါပေမဲ့တကယ်စိန်ခေါ်မှုကြီးတစ်ခုကတော့ဒါကပောက်ကွဲစေတဲ့ခရမ်းမီးကြောက်ကိုဖယ်ရတာလေ။ဒါမျိုးအနေထားမှာဝင်ဖို့ဘုံရှင်တဲ့လူကဘယ်လိုလုပ်ရမလဲဆိုတာကိုစဉ်းစားရတာပါ။ဒါကသူ့အတွက်တကယ်ကိုအန္တရာယ်ရှိပါတယ်။ဒီလိုရှုပ်ထွေးတဲ့ပုံစံမျိုးတွေရအောင်မိနစ်ပိုင်းအတွင်းမှာပဲ VR နည်းပညာနဲ့ဖန်တီးယူရတာပါ။ပောက်ကွဲစေရတဲ့လက်နဲ့တွေရှင်းလင်းရမှာစနစ်တမ်းမဖြစ်ရသေးတဲ့ဘုံတွေကိုရွှေ့တဲ့မတင်ဆိုတာမျိုးကအစအန္တရာယ်ကင်းဆုံးဖြစ်အောင်အမြန်ဆုံးဖြတ်နိုင်စွမ်းရှိဖို့လိုပါတယ်။လေရင်မောင်းလေ့ကျင့်တဲ့နေရာမှာပုံစံတူနဲ့ကျင့်ရတယ်လို့ပဲသူတို့ရဲ့ VR software တွေမှာလည်းရန်သူရဲ့နီးဗျူဟာပြောင်းလဲတဲ့အတိုင်းသင်တန်းဆရာကလိုက်ပြောင်းပေးပြီးတော့သင်တန်းတွေလေ့ကျင့်နိုင်အောင်အနေအထားမျိုးစုံကိုလုပ်ပေးထားပါတယ်။လက်တွေကဘာမှတုံးနေကြတဲ့ဘုံပုံစံမျိုးကိုရှင်းလင်းနိုင်ဖို့တကယ့်လက်တွေပုံစံမျိုးပုံဖော်ပေးတဲ့ VR နည်းပညာကိုအမေရိကန်နိုင်ငံညာရေးဌာနကထောက်ပံ့တဲ့အစီအစဉ်နဲ့ Golden West အဖွဲ့ကတီထွင်နေတာဖြစ်ပါတယ်။ VR သင်တန်းမှာလက်တွေသင်ထောက်ကူပစ္စည်းတွေနဲ့လေ့ကျင့်ကြရပါတယ်။ဘုံလုပ်ထားတဲ့နည်းပညာကိုသင်တန်းသားတွေနားလည်စေဖို့အတွက်ဒီဘုံပုံစံတူတွေကိုဖနွန်ပယ်မြို့ကဓာတ်ခွဲခန်းထဲမှာပဲ 3D ပုံနှိပ်စက်နဲ့ထုတ်လုပ်ရပါတယ်။တိုက်ပွဲတွေအများဆုံးဖြစ်ပွားနေတဲ့ကမ္ဘာဒေသတွေမှာကုလသမဂ္ဂငြိမ်းချမ်းရေးထိန်းတက်တွေလှုပ်ရှားနိုင်အောင်လေ့ကျင့်ပေးနေတဲ့ Edwin Figmani ကတော့ကမ္ဘောဒီးယားကတီထွင်တဲ့ဒီနည်းပညာသုံးကိရိယာဟာသိအသုံးဝင်နိုင်တယ်လို့အခုလိုပြောပါတယ်။ Let's take for example the ဥပမာကမ္ဘောဒီးယားငြိမ်းချမ်းရေးထိန်းတက်တဲ့အခုတောင်ဆူဒန်နိုင်ငံကိုလွှတ်လိုက်မယ်ဆိုတော့ဒီ VR စနစ်လေ့ကျင့်ထားတာဖြစ်တဲ့အတွက်တောင်ဆူဒန်ကိုတကယ်ရောက်သွားတဲ့အခါအဲ့ဒီဒါအနေထားကိုမြင်ဘူးပြီးသားမှုအတွေ့အကြုံရှိပြီးသားဖြစ်နေပြီးသူတို့ဘယ်လိုအထင်အရင်ဆိုင်ရမယ်ဆိုတာကိုကြိုးစိထားနိုင်တယ်လို့ကြိုတင်ပြင်ဆင်ထားနိုင်ပါတယ်။ Raven's Challenge ပြပွဲမှာ ERD အတွက်ပစ္စည်းတွေအများအပြားပြသကြပေမယ့်ကမ္ဘောဒီးယားရဲ့တီထွင်မှုနည်းပညာကတော့အားလုံးရဲ့အာရုံစိုက်မှုကိုရရှိခဲ့တာဖြစ်ပါတယ်ရှင်။